သူနဟုဘခဲနေမိဝဲကညောကွယ်လေးလို့လားရေဒီယိုခရန်ဒေါ်ပွဲပဒုကနာချဖို့ခဲလသေးတာကလေးသူနဟုဘခဲနေမိဝဲတိတုကမဝဲတဆုခဖလက်ထူတပ်ပရတာတာကလကနေကိုဒီကကထန်နေစုဝဲကလစီရင်းနေလားကညောကဆက်ဖာဝဲပူတိတုကမဝဲဖလက်ထူတပ်ပရကနေကိုပြေတုကကပွားစီတဖထန်နေစုဝဲကလစီရင်းသင်ညာဘလဖာလောက်ဝဖိုးနေလားဖာဝဲပူစာတော့ဖဲပုကွီလာယူခင်းနေတူနီနေလက်တကမဝခီချီနေစုဖော်လားဖလက်ထူတပ်ပရကိုပြောတူကကဘွားစီတဖဟာထနေစုဝဲစီလကမလောဟီတဖလခီကထိုချာတူရက်ထိုချာမိတဟီတနိဘာကေဖာလောက်ကိုဖိုတကစီဝဲတန်းနေလောပွန်ဘာဟီအနိခီထိုချာနေဥဒနာကေဘွားတဲဘူးနော်တကဘတ်တော့အခဲဤခီကထိုချာနာကေစီလောတဲဒိုဟီလောဘာစာဘဟီလောကေဆူဆကတမေကေနေကလဲသာတမီအခဲဤမဆူရအတာတကလေဟူတတောတူနော်တဆေဘာကေပတ်တနောကိုခီကထိုချာနေတမီနော်တမီဘာစာပွာလမလောကိုအလဟာတော့ပလတပိတမတောဘာသီတဖာဝကေထဝတကတခေဂိဒဖလာလဝသိကမကေထထတကလဝေဤလစကတဝေဤလောဂေဖာလကောဖုဒကစီဝန္ဒနီလောနိလပုကွေသီတဖာနေလတဆုခပလထထတကလကောတဟထဝစီဝေဘဆာတခခခေဤသူဟိနေတဆုရကမောဒလကောဖုသီတဖာသေကဘမုကလဝေကွာတဘလဘဆာသုတပိတမစိကောကဝေခူလကဟိကလဟိစီဝောတကတခေဝေဂေလကောဖုသီတဖာစီဝဒစိကောနီလောအခဲဤကနောသုလေးရစေကသပစီကနောတနေသုလေးလလူးသတောသေတပစီကတဖောတသမိသမုပဒမိစရောဩတပယူခောတော့မိဟာထထကလလမုနာခောတဖောဝီဘဘလရွေထကေလကလောခုနေဖာဤလညတမိတီပါအခဲဤတခွတရတောလဘကေဖာလောကောဘုလသောရကစီဝစီကနေလာဖပကွီလာယူခိစီခောသနီနေဖာဝေပူပြေတိကောကသုရခိစီခိတိကလခောနေတပုဖာထကေထောသတခဝီလခီဝေပဝေကလကလတိတဖတကတိခာအဝေဖဘလောကောဖုစီဝဒါသောသိညာပနိလော